Mingala washing, Manali Kitigani, no song yashi tari, the hintem yago, tisset bevarome. Lauka in Takasa, Satwe, Tayeli, Dute Mujongama, Miao by Mohammed, don't wait, lie out, Matai Kaise, Miao Dongang, Dabongo, Sao Tote, Suetari, Jeria, Trishia, Suret, the ringo, tisset bevame. Shabby name Yabima, MNDE, got thing by yashi tari, Lauka in Dako Kemu, Sitanajo, Takasa, Satwe, Tayeli Jo. ထူးတက်ရေးမှုရုံးကဲမှာမြောက်ပိုင်းမဟာမိတ်သုံးဖွဲ့လာရောက်မတိုက်ခိုက်စေရန်မြောက်သုံးကောင်ဓာတ်ပုံကိုစောက်ထိုးချိတ်ဆွဲထားတဲ့ရရရာတွေ့ရှိရကြောင်း လောက်ကင်တကားဆားရဲ့ဆက်သွယ်ရေးတည်ရင်လေးဒုတိယတည်ရင်မှုရုံးခန်းမှာချိတ်ဆွဲတဲ့ရရရမြောက်သုံးကောင်ဘုံစောက်ထိုးဆဲပြီးပြင်းပောင်းမှာတန်တဲ့ရိုက်ထားတာဟုရှေ့တန်းသတင်းရင်းမြစ်ကပြောဆိုပါတယ်။နေပြည်တော်စစ်ဘက်သတင်းရင်းမြစ်ထံရင်းကဲ့သို့ရရရချေရန်ညွှန်ကြားခြင်းရှိမရှိမေးမြန်းရာမြောက်သုံးကောင်ဓာတ်ပုံစောက်ထိုးချိတ်ဆွဲခိုင်းတဲ့ရရရကိုအမှန်တကယ်ပင်စစ်ရုံးကညွှန်ကြားချက
chong, tanang lomamu, konawin jariapi, noe bashi yanima, noe ma sachao yaneti, mahatamiatone, peyjisa tato yopachi, chao jo peyajone, molo yebom yam, and at kona imitami, kalujemia pilo yen, yon jagge chong tishiabari. Noe ma laza my nonga, mahatamiatone, peyjisa tato yopi, chao jo peyajo, molo yebori, kalukaina, mami ome temare, eri nyo jaza liuweko. ခစ်တဲမှာဖော်ပြခဲ့ဘူးတဲ့အဲ့ဒီတော့ငါရှမ်းမြောက်ကတက်တွေအကုန်လုံးကိုမြောက်တုံးကောင်တပ်ပုံစောက်ထိုးထားဖို့နှုတ်မိတ်နဲ့ညွှန်ကြားခဲ့တာဟုနေပြည်တော်စစ်ဘက်သတင်းရှင်မြစ်ကပြောကြားပါတယ်အဆိုပါရရီယာမှာမြောက်တုံးကောင်ဟာမြောက်ပိုင်းမဟာမိတ်၃ဘွဲ့ကိုရင်းညွှန်ခြင်းဖြစ်ကြောင်းသိရှိရပြီးစစ်ကောင်စီကရရီယာခြေခဲ့တဲ့ရှမ်းပြည်မြောက်ပိုင်းရှိတပ်များအလုံးမှာယခုအခါ ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြိုင်မြို့နယ်မှာရဲစခန်းထွေအုပ်ရုံးနဲ့စစ်တပ်တပ်ဆွဲထားတဲ့နေရာများသို့ရော့ကက်ဘုံးသီးနှစ်ရာခန့်ဖြင့်ပြစ်ခတ်တိုက်ခိုက်ပခုတ်ကူမြို့နယ်တင်းကပ်စစ်ဆေးရေးဂိတ်ကိုဒရုန်းဖြင့်ဘုံးကျဲဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြိုင်မြို့နယ်မှာရဲစခန်းထွေအုပ်ရုံးနဲ့စစ်တပ်တပ်ဆွ
ကျွန်တော်တို့ကဒီနေ့ကိုတင်ဆက်ပေးပါရောင်းမယ်။အဆိုပါဂိတ်ဟာခီးသွားပြည်သူတအုပ်ဖြတ်လျင်ငွေကျပ်9000ကျပ်နှုန်းအတင်းအဓမ္မတောင်းရန်နေပြီးအနိုင်ကျင့်ပေါ်ကြမယိုင်းနေတဲ့ဂိတ်ဖြစ်ကြောင်းထို့ကြောင့်ဒရုန်းဖြင့်တိုက်ခတ်သမား9ကီလိုဂရမ်ပုံသည့်အချီ အဆိုပါတိုက်ခိုက်မှုကြောင့်စစ်သားများထိခိုက်ဒဏ်ရာများရရှိကြကာပခုတ်ကူစီယုံကိုတွားရောက်ကုသနေကြောင်းထို့တိုက်ခိုက်မှုကိုမြိုင်မြို့နယ်ပြည်သူကာကွယ်တပ်ဖွဲ့ပကပဘလက်ကော့ဘရာရန်ဖို့ယူဂျင်းနဲ့ပခုတ်ကူသူရိန်တို့ပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရှင်းလင်းဝစခန်းမှထွက်ပြေးကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကိုလိုက
ဒီနေ့ကစကန်စီတပ်ဖွဲ့ဝင်များကိုလိုက်လံဖမ်းဆီးရတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်6ဦးကတေဆုံးက တိုက်ခိုက်သိမ်းပရရှိထားပြီး၎င်းစခန်းမှစခန်းစစ်ခွာထွက်ပြေးကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကိုလိုက်လံဖမ်းဆီးရနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်ဖွဲ့ဝင်6ဦးကတေဆုံးက10ဦးထက်မနည်းအရှင်ဖမ်းဆီးရမိ၍လက်နက်ခဲယံအများအပြားသိမ်းဆီးရရှိခဲ့ကြောင်းသိရပါသည်။
ရှင်လဝစခန်းကနေထွက်ပြေးသွားကြတဲ့စစ်သားတွေကိုအေအေနဲ့MDA တပ်ဖွဲ့တွေကလိုက်လံဖမ်းဆီးပြီးအိန္ဒိယမြန်မာနယ်စပ်တနေရာမှာတိုက်ပွဲဖြစ်တဲ့လက်နက်ခဲယမ်းတွေနဲ့တင်းစီယာမီတွေကျွန်တော်တို့ဘက်ကနေလိုက်ဖမ်းဆီးမှုတွေလှုပ်ဆောင်နေတော့စစ်သားတွေထွက်ပြေးစရာမရှိဘဲတချို့အိန္ဒိယဘက်ရောက်သွားကြပြီးဟုMDA ကာကွယ်ရေးအတွေ့အကြုံကပြောပါတယ် အဆိုပါစခန်းစစ်ခွာထွက်ပြေးသွားကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များအားလိုက်လံဖမ်းဆီးရာဇန်နဝါရီ9ရက်ညနေ9:00ခန်းကမြန်မာအိန္ဒိယနယ်စပ်တနေရာမှာစစ်ကောင်စီနဲ့AAMD ရဲ့ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲပြင်းထန်ခဲ့ကြောင်းသိရှိရပါတယ်။မြန်မာအိန္ဒိယနယ်စပ်ပလောဝမြို့နယ်ထဲမှာပထိန်တလန်ကျေးရွာနဲ့မော်တလန်ကျေးရွာအတွင်းရှိကျေးရွာတို့မှာတိုက်ပွဲများဆက်လက်ပြင်းထန်နိုင်ကြော
ကျောင်းစီလေးချောင်းတုံးတိုက်ခိုက်နေတယ်လို့TNN၏ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီနဲ့တောင်အမျိုးသားလွန်မြောက်ရေးတပ်မတော် တိုက်ပွဲဖြစ်နေတဲ့ကိုခိုင်မြို့နယ်မှာကိုခိုင်ပြူဟာကုန်းကိုစစ်ကောင်စီကထောက်ပို့ရင်းဝိုင်းတွင်းနဲ့ဇန်နဝါရီ6ရက်နေ့မှာလက်နက်ခဲယံတွေပို့ဆောင်ခဲ့တယ်လို့ဆိုပါတယ်။နောက်ချုံမြို့နယ်ကသုံးဆယ်ကျေးရွာကိုလည်းစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့ပြောပါတယ်။နောက်ချုံမြို့နယ်ကြောင်မဲလီကျေးရွာမှာတိုက်ပွဲတွေဖြစ်ခဲ့ပြီးအဲ့ဒီတဝိုက်ကိုစစ်ကောင်စီက
ဒီနေ့ကစန်နဝါရီ6ရက်နေ့မှာထုတ်ပြန်ပါတယ်။ဒါနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်နာမရှိသေးသလိုစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမေထွန်းကိုဆက်သွယ်ခဲ့ပေမဲ့လက်ခံပြေကြားတာမရှိဘူးလို့သိရပါတယ်။